ပြတ်ခင်ကောင်းကြီးပေးပါစေမြန်မာပြည်ကြီးလဲမကြမီအလင်းမြန်ကြီးချင်းချမ်းပြီးတော့တရားမျှတသောနိုင်ငံတော်တည်ကြည့်ကိုတည်ဆောက်နိုင်ကြပါစေလို့ဆန္ဒပြုပြီးဆုတောင်းပေးလိုက်ပါရယ်유နီဖက်ရှူရတဲ့ဧဝံဂေလိချမ်းသောမြန်မာတခင်ခရစ်တော်ကဂျော်ဒန်မြစ်ထဲမှာယောဟန်တန်ကနေစေချောခြင်းကိုခံယူတယ်တဲ့အဲ့လိုစေချောခြင်းခံယူတဲ့ချိန်ရေးလေးကနေအထမှာတန်ရှင်တော်ညီတော်ဖျားကဂျူးမေဒနာနဲ့တခင်ခရစ်တော်ပေါ်သူစင်းတဲ့လာရယ် အဲ့ဒီချိန်မှာပဲကောင်းငင်ကနေကြားလိုက်ရတဲ့အသံကတော့တင်ဒီငါနှစ်သက်မြန်နုရငါကြီးချစ်သားပဲဒီတဲ့အဲ့ဒီကျမ်းကျက်ထဲမှာပါလာတဲ့အဖြစ်ပြလေးကတင်တို့ကျနတို့တူဦးချင်းစီခံယူခဲ့တဲ့စေချောခြင်းသက်ဂရမတုကိုပြန်လဲအောင်မေတ္တရာစီပါတွေတင်တို့ကျနတို့စေချောခြင်းခံယူတဲ့ချိန်လုံးကလည်းတန်ရှင်တော်ဦးကျွန်တော်ဖျားကကျွန်တို့တူဦးချင်းစီပေါ်သူဆင်းသက်လာသူကောင်းငင်ဘုံမှာရှိတဲ့ခမည်းတော်ဖျားကတင်တို့ကျနတို့ကို ငါနှစ်သက်မြန်လို့ရငါ့ဥစ်ချသားပေဒီလို့ခေါ်တယ်လို့အတိမတ်ပြတယ်လို့ဘုရားသခင်ကသင်တို့ကျွန်တို့ကိုသူချစ်တဲ့သားသမီးများဖြစ်အတိမတ်ပြပြီးတော့ခေါ်နေတယ်ဆိုတဲ့အရာကိုကျွန်တို့တို့ပြန်ပြောင်းအောက်မေတ္တရိယာစေပါ၍ဤကောင်မောင်မောင်ပေါင်းသူကျွန်တို့ကလည်းအတင်းတော်ရဲ့တုန်တင်ကျဲအရာကျွန်တို့လူသားများကဘုရားသခင်ကချစ်တဲ့အတွက်ဖန်ဆင်းပြီးတော့ဇီဝသက်ကိုမှုတ်သွင်းပေးခဲ့တယ်လို့လက်ခံရင်ကြတယ်ဒါကြောင့် ကျွန်ုပ်တို့တွေဟာဘုရားတခင်ရဲ့ရှစ်ချီမိသား당နေဖြစ်ပေါ်လာတဲ့လူတွေလို့ကျွန်ုပ်တို့မှတ်ယူနိုင်ပါတယ်။ဒါကြောင့်ကျွန်ုပ်တို့ရဲ့အသက်တခင်ဟာဘုရားတခင်ပဲဖြစ်တယ်။ကျွန်ုပ်တို့ရဲ့အစမူလဟာဘုရားတခင်ဖြစ်တယ်။ယူနိဖက်ရှူရတဲ့ပဒမကျမ်းစာဖြစ်တယ်။ရှင်ယောဟန်ဩဝါဒစာပဒမစာံပါလေပဲ။ဘုရားတခင်ကြီးငါတို့အာထာဝရတက်ကူပြီးတော်မူပြီ။ထိုတက်ဒီမိမိတားတော်၌တီလျက်ရှိသည်။တားတော်ကိုရရှိတော်သူသည်အသက်ကိုရ၏။ ဖျາດကိန်းတာတွေကိုမရတော့သူမူကားအသက်ကုမရဆိုပြီးတော့ရှင်ယောဟန်ဩဝါရစာပ рма ဆောင်အခန်းကြီး၅အငေစက်တိကကနေစနေမှာတွေးရပါလေ။ဣချမ်းရဲ့ကိုကြည်ခြင်းအဖြစ်သားတော်ယေရှုမပါပဲထာဝရတဲ့မရရှိနိုင်ကြောင်းဖော်ပြနေတယ်။တခင်ခရစ်တော်ကိုရရှိလိုက်ခြင်းကထာဝရတဲ့ကိုရရှိလိုက်တာနဲ့တူပြီးတော့တခင်ခရစ်တော်ကိုမရရှိသောသူဟာထာဝရတဲ့ကိုဆုံးရှုံးရတာနဲ့အတူတူပါပဲ။ ဒါကြောင့်ထ ாவ ရာတက်ကိုလူချင်းနဲ့ဆိုရင်တခင်ခရစ်တော်ကိုယခုလက်ရှိကျွန်ုပ်တို့ရဲ့ ሎጂ အသက်တ္တမှာအသက်တ္တမှာကလေးကရရှိပိုင်ဆိုင်ထားနိုင်အောင်ကြိုးစားရမယ်လို့ရှင်ယောဟန်ကညွှန်ကြားနေရာရောက်ပါရဲ့။နောက်ဧဝံဂေလိကျမ်းစာမှာယောဟန်ဗပလိစတာကဆက်လက်ပြီးတော့မှတည့်တေခံနေတဲ့အရာကတော့သူ့ထဲပို့ပြီးတော့တက်ဆွမ်းနိုင်သောသူကသူ့ရဲ့နောက်မှာကြွားမြန်းလာလိမ့်မယ်။ ထိုသူဟာအရင်ကြည်ကြဲမြင့်မြတ်သူဖြစ်တဲ့အတွက်ထိုသူရဲ့ရှင်နောကျိုးကတောင်ဖြည့်ခြင်းကမထိုက်တန်အောင် ठी ကိုမြင့်မြတ်တယ်လို့သက်တည်ခံထားပါ रे ငါကတင်းတို့ကိုရေဖြစ်စည်းကြောခြင်းပေးတယ်ဒါပေမဲ့ငါ့နောက်မှာကြွလာမဲ့သူကဝိညာဉ်တော်ဖြည့်စေကြောခြင်းပေးလိမ့်မယ်ဆိုပြီးတော့ဖော်ပြထားပါ रे ဘာဖြစ်လို့ထိုသူစုထားရလဲဆိုတော့ယောဟန်ဟောတော်တရားများနေ ယောဟန်ပြီးတော့ယေဖြည့်စေချောကြီးတွေကိုကြည်ပြီးတော့မှလူတွေကသူ့ကိုအထင်ကြီးလေးစားနေကြတယ်။ဒါကြောင့်ထိုသူတွေကယောဟန်ကိုကေတရှင်မစီယာလို့ထင်နေကြတယ်။ဒါကြောင့်သူဟာကေတရှင်မစီယာမဟုတ်တဲ့အကြောင်းနဲ့ထိုသူကသူ့ရဲ့နောက်မှာကြွားလာလိမ့်မယ်ဆိုတဲ့အကြောင်းကိုယုဒာစွာဝန်ခံဖော်ပြနေသောအကြောင်းအရကိုပါကျွန်တော်တို့တွေးဆလေ့လာရဖြစ်ပါတယ်။ထိုသူတသက်ခံမှုတွေကိုပြုနေတော်လဲပဲတဲ့။ ကေဒီရှိမစီယာကဘာတူလဲဆိုတာယောဟန်အဲ့ဒီအချိန်ကအတိအကျမသိသေးပဲနဲ့မမြင်ဘူးသေးပဲနဲ့တသက်ခဏနေချင်းဖြစ်တယ်တဲ့ယောဟန်တသက်ခဏနေတော့မစီယာတခင်ဟာဘာတူလဲဆိုတာခမီးတော်ဖ ያ နဲ့တန်ရှင်းတော်ဝိညာဉ်တော်ဖရာတို့ကနေမှာတခေစု၄0ချင်းခံယူနေချင်းမှာထုတ်ဖို့ပြလိုက်တယ်ယောဟန်ကနေတခေစုကိုဂျိုဒာမြေတဲ့၄0ချင်းပြီးနေစီရေထဲကနေထလာတဲ့ချင်းကောင်းငင်တကားပွင့်လာပြီးတော့မှ ဝิญญေတော်ကဂျုံရံတံနဲ့တခေစုပကုန်းဘောဆင်းသက်လာပြီးကောင်းငင်ကနေလဲဤသူကငါနှစ်သက်မြတ်နိုးရာငါဤချစ်သားပေတီသူဤစကားကိုနားထောင်ကြလောဆိုပြောခမီးတော်ဖျားပြောတဲ့အတန်ကိုယောဂာနဲ့ထိုအနီးနားမှာရှိနေသောသူတွေကကြားခဲ့ရတယ်ညကူမောင်နှမအပေါင်းသူကျွန်တော်တို့တွေလဲပဲသားတော်ယေရှုဖျားကိုမမြင်ဘူးဒီပဲနဲ့ယုံကြည်သက်တည်ခံရရာကနေတနေ့သောအချိန်မှာ မြဝှထင်ထင်မြင်ဘူးပြီးတော့ဖူးမြော်ရတော့နေရောက်လာပါလိမ့်မယ်။ဒါကြောင့်ညီကိုမောင်တော်မဘုန်းသူသာဝရတက်ကူရရှိနိုင်ရန်ဒါတော့ယေရှုဘုရားကိုရရှိပိုင်ဆိုင်နိုင်အောင်ယောဘဗိစတိုင်ရဲ့မြွန်ကြားချက်များနဲ့တူတခင်ခရစ်တော်ဟောပြောခဲ့သောတရားတော်များကိုလိုက်နာကျင့်ကြံခြင်းအားဖြင့်ကြိုးစားတော်သားပါစို့။